ရုရှားနိုင်ငံမြောက်ပိုင်းကော့ကေးဆက်ကမြို့တစ်မြို့မှာယာနဲ့ချီတဲ့သူတွေဟာစုဝေးပြီးအင်ကူရှက်တီးယားနဲ့ချွေချင်းညာဒေသတို့ဟာလဲယာစိုက်ပျိုးရေးမြေခွက်တွေကိုအလဲလဲလုခဲ့တဲ့အပေါ်ဆန္ဒပြခဲ့ပါတယ်။ဒီလူမနေတဲ့စိုက်ပျိုးရေးမြေခွက်တွေကိုအလဲလဲလုခဲ့တဲ့သဘောတူညီချက်ကိုဒေသရင်းလွှတ်တော်တွေမှမဲပေးဖို့လုပ်နေတဲ့အပေါ်အင်ကူရှက်တီးယားနဲ့မာကတ်စ်မြို့မှာစုဝေးဆန္ဒပြရမှာဆန္ဒပြသူအချို့ဆိုရင်မြင်းတွေစီးပြီးရောက်လာတယ်လို့မီဒီယာတွေကဆိုပါတယ်။အင်ကူရှက်တီးယားဒေသရဲ့ဖွဲ့စည်းပုံဆိုင်ရာတရားရုံးကဒီသဘောတူညီချက်ကိုပြည်သူ့ဆန္ဒခံယူပြီးမဲခွဲဆုံးဖြတ်ရမယ်လို့အမိန့်စီရင်ခဲ့ပါတယ်။အင်ကူရှက်တီးယားမှာအိမ်နီးချင်းဒေသတွေကြားမယုံကြည်မှုတွေတန်တရားတွေနဲ့နဲ့ရှိုင်းရှိုင်းအမြင့်တွေနေတာလည်းဖြစ်ပါတယ်။